အလုံးမင်္ဂလာပါ Slan programming အနေကြိုးစားလိုက်ပါရယ်ဒီ video လေးမှတော့ sir TV Bootstrap project ပေါ့နော်ဒီ online shop project ရဲ့ part 2အနေနဲ့ sir ကျန်တဲ့ဒီ category အပိုင်းနေဆက်သွောမယ်ပေါ့နော်အဲ့တော့ category တွေရှိမယ်ပြီးတော့ product တွေပြမယ်ပေါ့နော်အဲ့ပြီးတော့ဒီ contact page လေးနေဆက်သွောပါမယ်အဲ့တော့နောက်နောက်ဆုံးတစ်ခုကကျတော့ sir ဒီ home ကနေပေါ့နော် home page နေပဲဖြစ်ဖြစ် sir ဒီ category ကနေပဲဖြစ်ဖြစ်ပေါ့နော် category တကူကိုကလစ်လိုက်တယ်ဆိုရင်အဲ့ဒီ category အ so e so, so, so so, so so no, ောက်မှာရှိတဲ့ဒီ product တွေကိုပြပေးတယ်။ဒါ page လေးတကူပါနော်။အဲ့ဒီ၄၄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 ၄ nabling ဘောနော် nabling မှာဆော h1 ရမှာ h tag ပဲထားခဲ့ရေဘောနော်အဲ့ဒါကို share router home ဆိုရင်တော့ index.html အဝင်ပြန်သွားပါမယ်အဲပြီးရင် category ကတော့ cate g y category တော့ html ကိုတွဲမယ်ဘောနော် product ဆိုရင်လည်းအဲ့လိုပဲ p r o d u c t.html ကို share တွဲမယ်ဘောနော်နောက်ဆုံး content content ဆိုရင်လည်း content.html ကို data share တွဲပါမယ်အဲဒီလိုလေးဘောနော် okay အဲ့တော့ဆရာတို့ကနောက်တဲ့ bear file မျိုး create ဆက်လုပ်ဖို့လုပ်မယ်ပေါ့နော်အဲ့တော့အရင်ဆုံးဆရာတို့ category ကိုလောက်ပါမယ် cat egoy category.htm ပေါ့နော်အဲ category ကိုရင်လောက်မယ်ပြင်ဆရာတို့ဒီ header တော့ footer တော့အတူတူပဲပေါ့နော်အဲ့တော့ဆရာတို့ဒီ header ရဲ့ဒီအောက်က footer ရဲ့အတူတူပဲပေါ့နော်အဲ့ဒါအတူတူပဲဖြစ်တဲ့အတွက်ဆရာတို့ adapter code ကို copy လို့ရတယ်ပေါ့နော်အဲ့တော့ဆရာပဲဒီ copy ရမယ်ဆိုရင်ဒီ mobile view search bar ကနေအဲ့ဒါဆရာတို့ဒီ tight ထိပေါ့နော် ไอเทคอ๋อคง copy ยูไล่ไปมั้ย control c เอ่อยูไปแล้วมาเอ่อสมมุติดี category.html เนี่ยลาแท้ไปเนาะแล้วภายในสมมุติ footer เอาตัวแท้ไป footer เอาละ footer ก็တော့เอ่อสมมุติ backend นี่แหละสรุปเองสมมุติดี social media icon อันนี้เนาะทีมา footer section เนี่ยเอาส่งที่เจ้า copy ไล่มาเอ่อยูไปแล้วมาถ้าสมมุติดี category.html เอามาลาแท้ไปเนาะที่ mobile view เนี่ยเอามาลาแท้ไปบ่ามั้ย အဲ့ဆိုရင်ဆယ်ဒီလိုလေးရရပါတော့။အဲ့တော့ footer section နဲ့ mobile view search bar ဆိုတဲ့ဟာလေးရှိရပါတော့။ Okay. အဲ့ပြီးပြီဆိုရင်ဆယ် footer မှာဆယ် changes နည်းနည်းလုပ်ထားရပါတော့။အဲ့တော့ footer မှာဆယ်အရင်တစ်ခါ view မှာက icon တွေအစင်မပြေလို့ icon တွေကိုပြန်ပြီးအစားထိုးရပါရတယ်။အဲ့တော့ဒီရလေးကြီးရှိမယ်ပါတော့။ Okay. အဲ့ဆိုရင်ဆယ်ဒီမှာ category.html ကိုကလစ်လိုက်တာနဲ့ဒီလိုလေးပေါ်နေပါတော့။အထက်မှာ content ရှိတဲ့အတွက်ဆယ်ရဒီ linear အော်ပါတော့ gradient ကဒါထပ်နေရပါတော့။ Okay case ရှိပါဦးဆယ်ကွန်တန့်တွေဖြည့်ပြီးတော့ရင်တူအားတူဆင်းပြီးတော့လိုက်မယ်ပေါ့နော်။အဲတော့ဆယ်ကွန်တန့်ကပဲက how we launch ออกမလဲလဲဆိုရင်ဆယ် index.html နေကဒါ category လို့ခေါ်တဲ့ block ကိုပဲ copy you line ရပါတော့။အဲရောဆယ်ဒီမှာ promotion section မဟုတ်ပါတော့။ဆယ်ဒီ category section အကောင့်လေးဆယ်တစ်ချက်ချုပ်လိုက်မယ်။အဲဒီ category section ကိုတစ်ချက် copy you လိုက်မယ်။ယူပြီးတော့မှဆယ် category တွေထည့်လိုက်ရပါတော့။အဲဆိုရင်ဆယ်ဒီ mobile you search bar အောက်မှာလာထည့်လိုက်။ Okay အဲ့ဆိုရင်ဆယ် refresh လုပ်ကြည့်လိုက်မယ်။အဲ့တော့အဲ category section မှာဒီလိုလေးရရအောင်နော်။အဲ့တော့ဆယ်ကဒီ explore product ဆိုတဲ့ဟာလေးကိုဆယ်ဖြတ်လိုက်တော့မယ်ပေါ့နော်။အဲ့တော့ဆယ်ဒီ h2 br h.product အကောင့်လေးကိုဆယ် control x နဲ့ cut လုပ်လိုက်မယ်။အဲ့ cut လုပ်လိုက်ပြီးအောင်ကအတောဒါဆယ်ရသူ့နေရာတော်ထည့်လိုက်မယ်လေဆိုရင် sorry at ဒီ mobile view search bar နေရာမှာအစားထိုးပြီးတောက်ပြလိုက်မယ်ပေါ့နော်။ အဲ့ဒီကားဆရာရောဖောင်မဟုတ်တော့ဘောเนาะဖောင်မတုံးမနဲ့ဆရာဖောင်ကိုဖြတ်လိုက်မြေဖြတ်ပြီးတော့မှာအဲဆရာဒီ h2 လေးနဲ့ဘောเนาะ h2 နဲ့နောက် class လေးရတော့ text why ဖြစ်မြင် test center ဘောเนาะအဲ့တော့ပြီးရင်ဆရာ p3 ဘောเนาะလိုလေးရေးလိုက်မြိုက်ထဲမှာမှာ data ehp n o r i h plot p r u d u c t category cat e u y category ဆိုပြီးတော့လိုလေးရေးလိုက်မြေဘောเนาะ okay အဲ့ပင်ဆယ်တို့နောက်တစ်ခုထပ်ပြပြရမှာကဒီ mobile view search ပါမှာ searcher button လေးထပ်ပြလာမြေ p all လောက်ပြလာမြေဗောနော p 4 okay အဲ့ဆိုရင်ဆယ် refresh လုပ်ကြည့်ပါမယ်အဲ့ဆိုရင်ဆယ်တို့ဒီ desktop view မှာဒီလိုလေးပဲပေါ်တော့မြေဗောနောအဲ့တော့ဒီမှာဆိုရင်ဆယ် live state ရှိတယ် face state ရှိတယ် jump ရှိရောဗောနောအဲ့တော့အဲ့ container ကိုဆယ်တစ်ချက်ပြင်ကြည့်မြေ အဲ့ကုတ်တိုက်တာမှဆယ်ရော pattern p3 တွေပေးထားတယ်ဗောနောရောရိုးပြီးရိုဒီ colon တွေထားရတယ်ဗောနောโอเคလောက်ထိအဆင်ပြေပါဗါရအဲ့ပြီးရင်ဒါဆယ်ရောဒီကောင်လေးတွေကိုထပ်ပွားလိုက်မယ်ဗောနောဒီတုံးခုတ်ကို copy ယူပြီးတော့มา6ခုဖြစ်သွားအောင်ထပ်ပွားလိုက်မယ်အဲ့ရောဆယ်ရောဒီ colon တုံးခုတ်ဗောနော colon md4 တုံးခုတ်ကိုဆယ်ရောက copy တစ်ချက်ပြန်ယူပါမယ်အကုန်လုံးကို select လုပ်ပြီးတော့มาပြီးတော့တွေ့အောင်มาပဲ colon တွေထပ်ပွားလိုက်မယ်ဗောနောโอเคအဲ့လိုဆိုရင်ဆယ်ရော colon ဘယ်နှခုရှိတော့မှာလဲ6ခုရှိတော့ပါမယ် အဲ့ဆိုရင်ဒါဆိုတော့ဒီ product category ဟိုမှာဒါ category တွေကိုလာပြီးပြလိုက်ရရပါတော့။အဲ့တော့အဲ့လိုကဒီ title နာလေးမှာ space လေးတစ်ခုခုရှိရင်ကောင်းတယ်ပေါ့နော်။အဲ့တော့အဲ့လိုဒီ row မဆက်ခင် row မဆက်ခင်ပါ BR တစ်ချက်လောက်ဆင်းပေးလိုက်ပါမယ်။ BR တစ်ချက်ပေါ့နော်။ Okay ။အဲ့တော့ refresh လုပ်လိုက်မယ်။အဲ့ဆိုရင် okay space လေးရှိသွားတော့ပိုအဆင်ပြေတာပေါ့နော်။ Okay ။ အဲ့တော့မိုဘိုင်း view တက်ချွှေ့ကြည့်ပါမယ်။အဲ့တော့မိုဘိုင်း view မှာလဲโอเคတော်ပြီပေါ့နော် H blog product category ဆိုပြီးတော့ဒါ product category လေးတွေပြရပေါ့နော်။ Okay ဒါဆိုရင် server ရဲ့ဒီ category ဘိုင်းကအဆင်ပြေတယ်လို့ပြောလို့ရရပေါ့နော်။အဲ့တော့ category တစ်ခုကို click လိုက်ရင်လဲဒါဆိုဒီ category product.html ဆိုတဲ့ဟာကိုရောက်ရမှာပေါ့နော်။အဲ့တော့ category product ကတော့အဲ့ဒီ category ထဲမှာရှိတဲ့ product တွေကိုပြပေးရမှာပေါ့နော်။ Okay အဲ့ဆိုရင် server ကဒီဒီကောင်လေးကို set ရေးလိုက်မယ်ဆိုတော့ category product.html အဲ့ဆိုရင်ဆရာတို့က file တစ်စောက်ပါမယ်အဲ့တော့ catego ry category product.html ပေါ့နော်အဲ့တော့သူကလည်းအဲ့လိုပဲပေါ့နော်ဒီ category product.html မှာလည်းဒါဆိုဟက်တာတွေ footer တွေကတူတူပဲပေါ့နော်အဲ့တော့ဆရာတို့ကဒီ mobile view အဲဘယ်နေရာနေတာပို့တူမလဲဆိုရင်ဆရာတို့ရဲ့ဒီ category နေတာပို့ပြီးတော့နှိစက်လိုက်မယ်ပေါ့နော်အဲ့ဆိုတော့ဆရာတို့ဒီ category မှာ ဒီ mobile view search bar မှာပြင်ထားတဲ့အတိုင်းပဲကျ ər တို့အဲ့ mobile view search bar ကနေပေါ့နော်ဒါဆိုကျ ər တို့ဟိုထိုက်ထိကျ ər တို့ copy လိုက်ပါမယ် control c ਐ ပိုင်းကျ ər တို့ဒီ category product တွေထည့်မယ်ပေါ့နော် okay အဲ့ပိုင်းကျ ər တို့ဒီ category တွေကပဲဒါဆို footer ကိုတွဲယူမယ် footer အဲ့ footer ကိုယူပြီးတော့မှဒါဆိုကျ ər တို့ copy ပြီးရင်ကျ ər တို့ဒီ footer မှာလာထည့်မယ်ပေါ့နော် mobile view search bar အောက်မှာ okay အဲ့ဆိုရင်ဆယ်ဖူတာလည်းထည့်ပြီးတော့ပြီအဲ့တော့ဆယ်ဒီ mobile view sidebar နဲ့ footer section မှာအဲ့ဒီဂျာထဲမှာဆယ် product တွေကိုလာပြပြီးအောင်မယ်ပေါ့နော်အဲ့ဒီဒီခါမှာဆယ်ပေါ်မက်စာလေးကတော့အဲဒီ category တန်းမှာရှိတဲ့အဲ product တွေကိုပြအောင်မယ်ပေါ့နော်အဲ့တော့ PR ကိုဒီ UCTS စာလေးက products on ဆိုပြီးတော့အဲ category name ပေါ့နော်အဲ့တော့အဲဒါဆိုဒီ category ထဲမှာရှိတဲ့ product တွေကိုပြရမယ်ပေါ့နော် အဲ့တော့အဲဒါလေးကိုဆရာတို့ refresh ပြန်လုပ်ကြည့်လိုက်မယ်အဲ့ဆိုရင်ဆရာတို့ဒီမှာ category product မှာဒါဆို mobile view ပြောင်းလာတဲ့အခါဒါလိုလေးရမယ်ပေါ့နော် product on category name အိုကေအလိုလေးပေါ့နော်အဲ့တော့အဲ့ဒါလေးတစ်ချက်ရှိမယ်ပေါ့နော် app iterator ဆိုရင်တော့ဆရာတို့ကအဲ product တွေကိုလာပြီးတော့ပြရအောင်မယ်ပေါ့နော်အဲ့တော့ product တွေကိုလာပြီးပြရအောင်မယ်ဆိုရင်ဆရာတို့ကဒီ index.html တွေကပေါ့နော်အဲ့တော့ဆရာတို့ကဒီ product section ရှိပါမယ် top product section ပေါ့เนาะအဲ့ကောင်လေးကို copy ယူလိုက်မယ်အဲ common ကိုတော့ copy မယူတော့ပေါ့เนาะဆယ်ရက control c အဲ့တော့ဒီ ठी ပဲ copy ယူမယ်ယူပြီးတော့ဆယ်ရ category product ထဲဝင်အဲ့ဒီတော့အဲဆယ်ရကဒီဟောအောင်ပါเนาะ common ထပ်ပေးမယ်ဒါ product section ပေါ့เนาะ p r o d u c t product s a c tion အဲ့လိုပဲဆယ်ရ common ပြန်ပိတ်မယ် p r o d u c t product s a c tion ပေါ့เนาะ โอเคအဲအ okay, ဲ့ဒီ product လေးရှိပါမယ်အဲ့ရလေးကိုဆရာတို့ကဒါ refresh လုပ်ကြလိုက်မယ်โอเคအဲ့ဆိုရင်ဆရာဒီမှာအဲသူကတော့ top product လုတ်ပြရတယ်ဗောနော်အဲ့တော့အဲ့ဒီ top product ကိုဆရာတို့က product program ဟောပါနဲ့ products on ဆိုပြီးတော့มาဒါဆရာ category 9ဗောနော် category 9အဲ့လိုလေးကြီးလိုက်ပါမယ်အဲ့တော့တစ်ခုရှိရာကဗောနော်ဆရာရဲ့ဒီ h2 က အာဆရာတို့ဒီမိုဘိုင်း device မှာဆိုမပြဘောเนาะအဲ့ဆိုရင်ဆရာတို့ကဒီလိုလေးရေးလာမယ် ESN block ဘောเนาะမိုဘိုင်း device မှာဆိုရင်တော့မပြဘူးဘယ်ချိန်မှာပြမလဲဆိုဒီ NG block ဘောเนาะအဲ့တော့အရန်ကြီးတဲ့ device ဒီ mobile device မှာဆိုရင် NaN ဘောเนาะ DSN NaN အနော်ကနာဘောเนาะအဲ့တော့အရန်ကြီးတဲ့ device မှာမပြမြဲ DNG block ဘောเนาะ Okay အဲ့လိုလေးရေးလိုက်တာနဲ့ဆရာတို့အရန်ကြီးတဲ့ device မှာဆိုတော့ဒီစားလေးအတိုင်းပေါ်တယ်အဲ့တော့ mobile device ကိုပြောင်းထားတဲ့အခါမှာဆရာတို့က အပြတ်သားအောင်နော်။အဲ့ဆိုရင်ဆယ်ဒီနန်းလေးပဲထားကြည့်ပါမယ်။ဒီနန်းပေါ့နော်။အဲ့တော့ဒီနန်းလေးကိုပဲထားပြီးတော့ refresh လုပ်ကြည့်မယ်။အဲအဲ့လိုဆိုရင်တော့အဆင်ပြေသွားပြီပေါ့နော်။အဲ့ product on category ဆယ်ပြီးတော့ဆယ်ဒီမှာဒီနန်း။အဲ့တော့ server က PR နှစ်ချက်မဟုတ်တော့ပေါ့နော်။ PR တစ်ချက်စီပဲဆင်းလိုက်မယ်။အဲဒီလိုလေးပေါ့နော်။အဲ့ဒီလိုလေး။ Okay အဲ့လိုဆိုရင်တော့ပို့ပြီးတော့ကြည့်ကောင်းတယ်နော်။အဲ့ server အဲပါလေ အပအချီဘောနော် screen last screen ကိုပြောင်းသွားတဲ့အခါမှာခြားတော့ဒါဒီလိုလေးပေါ်မယ် smooth screen မှာဆိုရင်တော့ဆိုးဒီလိုလေးပေါ်သွားမယ်ဘောနော်အဲဒါလေးကတဝက်တူတော့အစဉ်ပြေနေပြီအဲဆိုစီဆိုး product loss နဲ့နှစ်ခုပဲရှိတယ်နောက်ထပ်လေးခုထပ်ဖြည့်မယ်ဘောနော်အဲဒီတော့ server di colon md6 ဆိုတဲ့ hash လေးတွေကိုခြုံလိုက်မယ်ခြုံပြီးတော့မှဒါဒီနှစ်ခုကို copy ယူမယ်ဘောနော်ယူပြီးတော့နှစ်ခါ paste လုပ်မယ်အဲတော့ဒါဆိုရင်လေးခါရှိပြီဘောနော်ပြီးရင်နောက်ထပ်ထပ်ပြီး paste လုပ်မယ်ဒါဆိုရင်၆ခါရှိသွားပြီ အဲ့တော့ဆိုရင် category ရဲ့ဒီ particular product ထဲမှာ product banner ခုရှိမှာလေ6ခုရှိတော်တယ်ပေါ့เนาะအဲ့တော့ဒါလေးရေးရှိပါမယ်အဲ့ဒါလေးကတော့ category product ပေါ့เนาะ okay အဲ့ဆိုရင် category ပြီးပြီး category ကို click လိုက်တယ်ဆိုရင် category product ထဲရောက်တော့မှာအဲ့ဒီ category နဲ့တက်ဆိုင်နေတဲ့ product တွေကိုပဲပြပြပြီးရအတိပ္ပောပေါ့เนาะ okay နောက်ဆုံးတစ်ခုอ่ะနောက်တစ်ခုပေါ့เนาะနောက်တစ်ခုอ่ะပါလေ product.html အဲ့တော့ product.html ကတော့ဒါဆယ်ရဘယ်လိုပြရမှာလေဒီ အဲရှီရီမား product တွေအလုံးလာပြမှာပဲပေါ့เนาะအဲ့တော့ server file အတက်ထပ်ပြီးတော့มาဆောက်ပါမယ်ဆိုပြီးတော့ဒီ uct product.html ပေါ့เนาะအဲ့တော့ product.html ကို server ကอืมဟာနေတွားတူမလဲဆိုတော့ inter ကဟာနေပဲတူမယ်ပေါ့เนาะအဲ့ဒါဆိုရင် server ကအကောင့်လေးကို copy ယူမယ်ဒီ mobile you search bar ပေါ့เนาะဒီကနေထိုက်ထိတစ်ချက် select လုပ်ပြီး copy ယူမယ် အပြင်ဆိုတော့ဒီ product.html နဲ့ကိုလာထည့်ပါမယ်။ပြီးဉ္စော footer ကို copy တိုင်းယူမှာမနော် index.html နဲ့ဆော footer အဲဆောဒီမှာ footer section အကောင့်လေးကိုဆော copy ယူမယ်။ယူပြီးတော့မှာဒါဆောဒီ product.html နဲ့ကိုလာထည့်ပါမယ်။ Okay. Okay. အဲဆိုရင်ဆောဒီကြားထဲမှာဆောရဲ့ product တွေကိုလာပြပြပေးရမှာမနော်။အဲဆိုရင်ဆရာတို့ product ကတော့ရှင်းတယ်ဆောဒီပါလေ အဲဆိုခုနက category product.html နဲ့ဟာဘယ် copy တော်ယူလာမယ်ဗောနော်အဲဒါဆိုတော့ဒီမှာ product section ဆိုတဲ့ဟာလေးရှိပါတယ်အကောင်လေးကိုဆယ် copy တော်ယူလာမယ် sorry အဲဆိုဒီမှာ control c ဗောနော်အဲတော့ဒီ product section ကို control c နဲ့ copy ယူမယ် product.html မှာဆယ်ရူလာပြီးတော့ထဲပါမယ် okay အဲ့ဆိုရင်ဆယ် product section ထဲလိ so, ုက်ပြီဗောနော်အဲ့ဆိုရင်ဆယ်ဒီ product.html က so, ိုဆယ် refresh လုပ်ကြည့်လိုက်မယ်ဆိုရင်ဒါဆိုဒီလိုလေးရတယ်အဲ့တော့ title ကဘလိုပြတ်အောင်လဲဒီဒီခါ title အားကြာတော့ product our product ပေါ့เนาะ our product ဆိုပြီးပြောင်းရင်လိုက်မြဲဆိုတော့ဒီ product.html ရဲ့ဒီ mobile view search bar လေးမှာထည့်ထားတဲ့စာဦးကျွန်တော်တို့ပြင်ရအောင်ပေါ့เนาะ data navbar oh sorry mobile view search bar တော့ပြင်နေကြီးဆယ်ရူရဲ့ဒီဟိုမှာပေါ့เนาะ okay အဲဒီနာမဆယ်ရူ our products ပေါ့เนาะဟိုပါပြေအောင်ဒီ u c t s our product okay အဲ့လိုလေးကြီးလိုက်မယ်နော်အပြင် preferences လောက်ကြီးလိုက်မယ်ဒါဆိုရင် our product ဆိုပြီးဒီလိုရရပါတော့အဲ့တော့ product တွေကိုဒါဆိုတော့ပြရတယ်ဒီကလော mobile view ကိုပြောင်းလိုက်တယ်ဆိုရင်တော့ search search bar လေးပါအောင်မယ်နော်အဲ့တော့ search bar လေးရပြောင်းနေရဆက်ရုပ် mobile view search bar ပြောင်းခဲ့တယ်ပေါ့နော်အကောင့်လေးကိုပြန်လာထည့်မယ်အဲ့ဒီတော့ဆက်ရုပ်ကဒီမှာ navbar ပြင် mobile view search bar ဒီကောင်ကိုပြန်လာထည့်မယ်ပေါ့နော်ဒါလေးကို copy ယူပါမယ်ယူပြီးတော့မှဆိုတော့ဒီ product ထဲလာထိုင်မှာဘောနော်အဲ့တော့ product ထဲမှာဘာလို့ search bar လို့မလဲဆိုရင် product ကအများရှိမှာဘူးအများရှိမှာဆိုတော့ mobile view မှာဆိုရင် server က custom search bar လေးပြန်ထည့်လိုက်မယ်အဲဒီတိုင်းမှာသူခြိုက်တဲ့ product တွေကိုရှားပါဘောနော်ရှားပြီးတော့မှသူ ਨੇ တက်ဆိုင်တဲ့ product တွေကို server ကပြပြပြရမယ်ဘောနော်โอเคအဲ့တော့ဒါလေးရှိမယ်အဲ့ဆိုရင် server mobile view မှာလည်းအင်ပြပြပြအဲ့ဒီတော့ sorry sorry server mobile view search bar ကအောက်ကိုတစ်ခုရောက်သွားတယ်အဲ့တော့အောက်ကတစ်ခုကိုဖျက်လိုက်တော့မယ်ဘောနော်အဲ့တော့ဒီမှာ mobile view search bar အောက်ကတစ်ခုဖျက်လိုက်တော့မယ် โอเคแล้วสร ين รีเฟรชโหลดใหม่แล้วสร ين ตาบอร์ดตัว cube channel หมดเนาะแล้วสร ين เสียโปรดักต์และอเซมปี้บีคาติกอรีและอเซมปี้บีปะเนาะน้าสร ين เสียมาคอนเทนต์จําใหม่เนาะเออคอนเทนต์เออคอนเทนต์ก็จะเราบลูชิมเลยคอนเทนต์ก็เราเสียบลูชิมแค่ลั่นนี่ชิมเลยปะเนาะเออไอ้คอลัมน์มามาเสียดิตะภาคก็เสีย Google แมปป่ะใหม่หน้าตะภาคเสียตองลีป่ะใหม่ปะเนาะเออ အဲဆရ <or> ာရိုးရှင်းရှင်းလေးပဲရေးလိုက်မယ်ဗောနော်ကိုကတော့အခုကြိုက်တဲ့ဒီဇိုင်းနဲ့ရေးလဲရရတယ်ဗောနော်အဲတော့အဲတော့ဆရာက c1 pacd content.html ဆိုပြီးတော့ file လေးကိုဆောက်လိုက်ပါမယ်အဲတော့ content.html အဲ့မှာဆရာကဒါ content မှာကြတော့ဆရာတို့ဒီ mobile view ဒီ search လုပ်တဲ့ဟာမလိုတော့ဗောနော်အဲတော့အဲ့ဒါကိုဆရာကဘယ်တဲ့အနေနဲ့ ternary လိုက်မယ်ဆိုရင် category product တဲ့ဟာပဲဒါကိုကော်ပြီးတက်ယူလိုက်မယ်အဲတော့ အဲ့တော့ဆရူဝတီနတ်ပါနေထိုက်တည်ယူလိုက်မယ်ဗောနော control c အဲ့ပြီးရင်ဆရူ content.html နဲ့ယူလာထည့်မယ် okay အဲ့ပြီးရင်ဆရူ footer လေးကိုထည့်ပါမယ် footer ကတော့ကိုကြိုက်တဲ့ data page ရဲ့ footer ကိုယူလို့ရတယ်ဗောနော footer ကဘာမှ changes မဖြစ်တဲ့အတွက် okay အဲ့ဆိုရင်ဆရူဟာ footer section ပြင် navigation section ဗောနောဒီကြားထဲမှာဆရူရဲ့ပေါ့အကြီးရအောင်လေ content တွေကို ဒါစီရမယ်ဗောနောအဲ့တော့မိုဘိုင်း view ကိုလဲဆယ်ရွားဒီ category product အတိုင်းပြန်တောင်းအောင်မှာဆိုတော့မိုဘိုင်း view ကိုပြန် copy ယူလိုက်မယ်မိုဘိုင်း view ကို copy ယူမယ်ယူပြီးတော့ဆယ်တော့ contact ထဲထည့်မယ်အဲ့တော့ဒီခါကျတော့ our category တွေဘာတွေမှာဟောက်ပ ाने contact s ဆိုပြီးတော့ရေးမယ်ဗောနော01 t c t contact s ဗောနောအဲ့တော့ဒါကတော့မိုဘိုင်း view မှာမှာပေါ့မယ်ဗောနောအဲ့တော့ဒီလောက်အထိဆယ် refresh လုပ်ချလိုက်မယ် အဲ့ဆိုရင်ဆရာတို့မှာ contact.html ပါဒီလိုပေါ်တယ်ဆောမိုဘိုင်း view ကိုပြောင်းလိုက်ပြီဆိုရင်တော့အဲဒီလိုလေးပေါ်တယ်ဗောနောโอเคအဲ့မပီးသေးပါဘူးဆရာတို့က data font လေးရေးရအောင်မယ်ဗောနောအဲ့တော့ font ကတော့ဆရာတို့ bootstrap font ကိုပဲတောင်းထားတာပါပဲအဲ့တော့ server container လေးပါလေရေးရအောင်မှာဗောနောအဲ့တော့ server က data လေးတွေကိုမရေးခင်ဗောနောဆရာတို့ကဗာလေ comment လေးပြီးမယ်အဲ့တော့ contact section အဲ့တော့ဆရာတို့ comment ပြန်ပေးမယ် content session เนาะโอเคไอ้จาเนี้ยมาเซอร์เวอร์อ่ะคอนเทนเนอร์ตะคูใส่ออกมามั mein, so ้ยอ่าคอนเทนเนอร์เอ่อสรุปดีคอนเทนเนอร์เนาะเพียงสอบัตเทน3 b3 ใส่ไปเลยมั้ยโอเคไอ้คอนเทนเนอร์เนี้ยมาเซอร์เวอร์อ่ะด่า b อ่ะแนชเซมมามั้ย b อ่ะแนชเนาะอ่ะเพียงสอโรดิชื่อมั้ยคอลัมน์ดิชื่อมั้ยเอาละทีนี้ดอโรเนาะโรอ่ะเขียนชื่อมั้ยเพียงสอคอลัมน์ชื่อมั้ย colon gaser no khu khwai ma pite de twet dm.c1 colon bano md set set ne khwai lai me bano facebook button le le ba thap pyo peime p3 bano a colon md set p3 a lo le shi ba me a lo sao copy thap yu me colon md set p3 bano a lo sao colon no khu shi de median device ka ni si da small device tu wa low 100% ni ya yu daw me bano break point pite daw me a jaung sao md set ba yee de bano โอเคအဲ okay, ah h h, ah ့ဒါလေးတစ်ခ ah ျက်ရှိမယ်အဲ့ဒါပြင ah ် server ညာဘက်အချမ်းမှာ जा တော့ server google mac ကိ ah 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 ုပြပါမပါနော်အဲ့တော့ google mac ကို server ကတ်အနေနဲ့ပြပါဆိုတော့ dm. ကတ်လို့ခေါ်တဲ့ calc ကိုတုံးမယ်အဲ့ဒါအပြင်ပါနော်တော့ oundd round dot ပေါ့နော် round dot ကိုမှ server 3လောက်တုံးမယ်တော့ပေါ့နော်အဲ့ဒါအပြင် server shadow ပါတုံးပါပြတဲ့အတွက် sha dow shadow ပေါ့နော်လို့လေးရှင်းလိုက်မယ်အဲ့တော့အဲ့ calc ထဲမှာ server က inline လေးကိုထည့်ရမယ်ပေါ့နော် အဲ့တော့အဲ့ iframe ကပြောပဲရမယ်ဆိုရင် Google Map ကနေရမယ်ဗောနော်အဲ့တော့ဆယ် Google Map ဆိုပြီးတော့ဆယ်ခေါက်လိုက်မယ်အဲ့တော့ map.google.com ပြွင့်မယ်ဗောနော်အဲ့မှာကိုထည့်ချင်တဲ့ location ကိုထည့်ပါဗောနော်ဆရာကတော့အဲဆရာကတော့ဒီမှာ less line programming ဆိုတဲ့ assertion location လေးရှိရပါဗောနော်အဲ့တော့ဆရာကအဲ့ဒါကို share ဆိုပြီးတော့နိုင်မယ်ပြီးရင်ဆယ် embedded embed ဆိုပြီးဆယ် median how ပဲ copy html ဗောနော်အဲ့တော့ယူပြီးတော့မှဆရာဒီထဲမှာလာထည့်လိုက်ပါမယ်အဲ့တော့ဒီ iframe ကိုလည်းဆရာက class တွေပြရမယ် class ကိုဆရာက အဲဆယ်တို့ပတ်တင်လေးပြီးပြမယ်ဘောနော် B1 ဘောနော်အဲပြီးရင်ဆယ်တို့ rounded ထပ်ပြီးမယ် oh undid rounded 3အဲပြီးရင်ဆယ်တို့ width ကတော့100%ဘောနော်အဲတော့ w 100လောက်ပြီးလိုက်ပါမယ်โอเคအဲ့ဒါလေးကိုဆယ်တို့ refresh လုပ်ကြည့်လိုက်မယ်အဲဆိုရင်ဆယ်တို့ညာဘက်မှာဒါအဲဆယ်တို့ဒီလိုလေးပေါ်ပါတယ်ကတ်ဒီဇိုင်းလေးနဲ့ပြီးရင်ဆယ်တို့ရ Google map လေးပေါ်တယ်ဘောနော်โอเคဆယ်တို့ညာဘက်ခြံပြီးတော့ပြီအဲဆယ်တို့ဘယ်ဘက်ခြံကိုရောက်လာပြီဘောနော်အဲတော့ဘယ်ဘက်ခြံကဒါဆယ်တို့ဒီဟာလေးဘောနော် အဲ icate, ့တေ yeah ာ <Marvel> uh, so ့ဘ like, ယ်ဘက်ခြမ်းမှာတော့ seroeda font လေးဒီထည့်ရအောင်ပေါ့နော်အဲ့တော့ font လေးတွေကိုထည့်မယ်ဆိုရင် seroeda font လို့ရေးပါမယ်ပေါင်လို့ခေါ်တဲ့အဲဒါလေးကိုရေးမယ်ပေါ့နော်ပေါင် action နေပါတယ်ရတော့ဆယ်မပြောသေးပေါ့နော် backend file မရောက်သေးတဲ့အတွက်အဲ့ font ထဲမှာ seroeda class ရေးမယ်အဲ့တော့အဲ့ဒီ font class ကို seroeda row လို့ပြီးမယ်ပေါ့နော်ပြီးရင်ဒါဆို row လို့ပြီးလိုက်ရပြီပေါ့နော် font ကို sero row နေနေတုံးပြီအဲ့ပြီးရင်ဒါဆိုဒီဘာလဲ ဒီဖောင်တဲမှာဗောနော်ဆယ်ရွာကော်လံလေးကြီးဒါပြန်ပြီးတော့ခွဲလိုက်မယ်ဗောနော်အဲ့တော့ဆယ်ရွာဒီမှာ DIM ပြန်ပြီး .SO ကော်လံပြန်ခွဲမယ် MD တွဲဗောနော်အဲ့တော့အဲ့ဆိုဒီ row က MD စက်တိုင်မှာရှိတာ MD စက်တိုင်အောင်မှာစက်နှပ်ပိုင်းတွတ်တူပြန်ပိုင်းသွားလိမ့်မယ်အဲ့ဒီတဝက်ကွန်မှာဗောနော်အဲ့ဆိုဒီဂျန်နေဘယ်ဘက်တဝက်ကွန်မှာတွတ်တူစက်နှပ်ပိုင်းအပိုင်းသေးသေးလေးပြန်ပိုင်းသွားလိမ့်မယ်အဲ့ဒီစက်နှပ်ပိုင်းမှာမှာဒါဆိုဒီအဲကိုယ့်ရဲ့အာဗာလေ အောင်လင်းရေးမယ်ပေါ့နော်အဲ့တော့ found နေရေးမယ်ဆိုရင်ဆယ်ရောဒီမှာ label for အဲဆိုဒီမှာ import name ဆိုပါတော့အဲ့ import name ရ ID ပေါ့နော် less ကတော့အဲ found lab and label ဖြစ်လိုက်မယ်ပြီးရင်ဒါ few အောင်တောက်မှာဖြစ်တဲ့အတွက် test why ပေါ့နော်အဲပြီးရင်ဆယ်ရောကအဲ့ label ရဲ့ကြားထဲမှာဟိုမှာ name ပေါ့နော်အဲ့လိုလေးရေးလိုက်မယ်ပြီးရင်အ label ကဘာလုပ်တော့တတယ်လဲဆိုရင်ဆို import tie အဲဆို test ပေါ့နော်ပြီးရင်ဆယ်ရော class က control ဖြစ်ပါမယ် found c o n t r o l ပေါ့เนาะအဲ့တော့အဲ့မှာ id id ကတော့ဒါဆိုဒီမှာထိုက်ကရေးခဲ့တဲ့အတိုင်းပဲ import ပါဖြစ်မလဲ import name ပေါ့เนาะအဲ့လိုလေးဖြစ်ပါမယ်။အဲ့ပြီးပြီဆိုရင်ဆက်လို့ place ဆိုတာ place ဆိုတာပါဒါဆိုရုအနာမည်တစ်ခုခုပေါ့เนาะအဲ့လိုလေးပြီးလိုက်မယ်။ okay အဲ့ဆိုရင်ဆက်လို့ data found တစ်ခုရပြီပေါ့เนาะအဲ့တော့ဒါလေးကိုဆက် refresh လုပ်လိုက်မယ်။အဲ့ဆိုရင်ဆက်လို့ဒီမှာ found တစ်ခုရပါပြီ။ โอเคအဲဆ okay. ိုရင် server က set ပြီးတော့ဒါရေးမယ်ပေါ့เนาะအဲတော့ set ပြီးတော့ရေးမယ်အဲတော့ဒီ column md 12ကိုပဲဆွဲ copy ယူလိုက်မယ်ပေါ့เนาะအဲယူပြီးတော့มาဆွဲဒီမှာနောက်ထပ်ဒီခါကြောက် import name ဟုတ်တော့ပေါ့เนาะ import email ဖြစ်တော့မယ် import email import type ကလည်း text မဟုတ်ပါနဲ့ email ဖြစ်တော့မယ်ပေါ့เนาะပြင် class ကတော့ font control ID ကတော့ import email ဆိုပြီးဖြစ်တော့ပါမှာမယ်โอเคဒါလေးက email ပေါ့เนาะအဲတော့ label ကကျတော့ name ဟုတ်တော့ ई एम ए ရဲ့အီးမေးလ်ဖြစ်သွားပြီဗောနော်โอเคအာဒါလေးဆိုဖိစ်လုပ်ကြည့်လိုက်မယ်ဒါဆိုရင်ဒီလိုလေးပေါ်တယ်ဗောနော်အဲ့ပြီးပြီဆိုရင်ဆရူကအာနောက်ထပ်အာဆိုလို့ဒီဘောလိုက် MD 12နောက်တစ်ခုထည့်ရမယ်ဗောနော်ဒီတစ်ခါကျတော့ဆရူတက်စ်အဲရီးယားထည့်မယ်ဗောနော်အဲတက်စ်အဲရီးယားထည့်မယ်ဆိုတော့ label for အဲဆိုလို့ဒီတက်စ်အဲရီးယားဆိုပြီးတော့ဆရူအလူလေးရေးလိုက်မယ် class ကတော့ font လေးပဲ test one name ညာမှာဆရူက your query ဆိုပါတော့ ပါပါပြ ई ပါเนาะအဲ့တော့ import type ကအဲ့တော့ import type ဒီမှာနေမှာတော့ဘောနော်စာရီအများကြီးထည့်ရမှာဖြစ်တဲ့အတွက်ဆယ်တော့ test area နေတော့ပါမယ် test area ဘောနော်အဲ့တော့ test area class ကတော့ font control ဘောနော် font control ပြီးရအောင် margin button ပြီးလိုက်မယ် md 3ဘောနော် margin top ဘောနော် margin top 3ဆိုပြီးပြီးလိုက်ပါမယ်ပြီးရင် place ဆိုတော့ place ကတော့အဲ leave your something บ่เนาะ you are query อีห่าบ่เนาะအဲ့တော့ဒီနေရာမှာ query ကို change ပါပယ်စားအောင် change ပါဘောเนาะ id ကတော 50, ့ test etia လိုပဲပြီးလိုက်နေပါเนาะအဲ့ပြီးဆိုတော့ဒီမှာ style style မှာ server ကသူရဲ့ high ကိုပြီးလိုက်နေပါเนาะအဲ့က n150 pixel ဆိုပြီးတော့ပြီးလိုက်ပါမယ်အဲ့ပြီးဆိုတော့ test etia ကိုပြီးလိုက်နေပါเนาะအဲ့ဆိုရင်ဆိုတော့ test etia class က font control margin top 3 ဖျက် కోవ ရခีย ID တက်စီရပါเนาะစာရပြန်လို့လေးရပါမယ်အဲ့ပြီးရင်နောက်ဆုံးဒီကွာဆိုဘတ်တန်လေးရှင်းမယ်ဘောနော်အဲ့တော့ဘတ်တန်လေးရကအဲ့လိုပဲသူလည်းဆိုက DMi colon be ဘောနော်အဲ့လိုပဲရိုက်ထောက်မယ် DMi colon be အဲ့ပြီးရင်အဲ့ထဲမှာဆိုဘတ်တန်လေးတစ်လုံးရေးမယ်ဘတ်တန် plus ကတော့ဒါဆို ptn ရှင်းမယ်ပြီးရင် ptn primary ကိုပဲထုံလိုက်မယ်မနော် ptn primary ဘတ်တန်ရဲ့ weight က f40 ဆိုပါစို့ အဲ့ပင်းဆိုတော့ type ကတော့ဒီ submit ပေါ့เนาะ s u b m i t submit င်းဆိုတော့ send mei ပေါ့เนาะအလိုလီကြီးလိုက်ပါမယ် okay အဲ့ဆိုရင်ဆယ်လိုတစ်ချက် refresh လုပ်ကြည့်လိုက်ရအောင်ပေါ့เนาะအဲ့ဆိုရင်ဆို font လေးတော့ရတယ်ပေါ့เนาะအဲ့ဆိုရင်ဆိုနည်းနည်း space လေးတွေလုံမယ်ပေါ့เนาะသူရမူရင်း font မှာကဆယ်လိုဒီလိုလေးပေါ့เนาะအဲ့တော့မူရင်း font မှာကအလိုလီအဲ့တော့ဆယ်လိုဒီဟာ space လေးတွေတော့လုံတယ်အဲ့တော့ แล้วก็สอดี import ตัวนี้ตัวคู่ป่ะเนาะแต่โมเลเบลเนี่ยထိုင်มาဆရာတို့က margin လေး ठी ထိုင်ပို့ောင်းတယ်เนาะ margin top လေး एंड ဆိုရင်ဆရာတို့က collar md 12 ਐ ပင်းไอ้ collar md 12มาဆရာတို့ margin เนี่ย margin bottom ပဲไปไล่มั้ย mp 3ป่ะเนาะโอเคပြီးင်းဆရာဒီมาเลย mp 3เอาဒီมาเลย mp3 ပါเนาะအဲ့တော့ဒီအောက်ဆုံးမှာလေးပြီးလိုက်ပါမှာ mp3 s ဝင် zero space လေးတော့ရှိတော့တယ်ပေါ့เนาะအဲ့တော့ဒီတိုင်းကဒါပို့ပြီးတော့မှာတော့အစဉ်ပြီးတယ်ပေါ့เนาะโอเคအဲ့တော့ပြီးတော့ပြီးဆိုရင်ဆရာတို့ကဒါ find လောက်ခေါ်တယ်ဒီ class ပေါ့เนาะ find လောက်ခေါ်တယ်ဒီဟာကိုဆရာကဒါတက်တက်ဒီ rv တစ်ခုလေးထည့်လိုက်မှာပေါ့เนาะအဲ့တော့ဒီកောင်းလေးကိုတစ်ချက် control h နဲ့ကတ်လောက်လိုက်ပြီးရင်ဆရာတို့ဒီ rv. เออ so เอา untd นี่ rounded ป่ะเนาะ rounded 3แท้ๆเลยมาវិញ padding เล็กๆไปเลยมา p 3ป่ะเนาะវិញ shadow เล็กไปเลย associate with shadow เอาไอ้เทอมมาเซอรี่แฟนออแท้เลยมาป่ะเนาะไอ้ออเซอรี่แฟนก็ rounded แท้ใช่แล้วมั้ย padding 3 shadow อ่ะสมมุติเซอรี่แฟนก็ดีโลเลปอออกมาเลยไอ้อออืมเซรุอีออกส่งอ่ะป่ะเนาะออกส่งอ่ะดีมาจินบอตทมสอเลยไม่รู้တော့ป่ะเนาะที่ปุ่มยังออกอ่ะเออที่กล่องเลอยู่จะเช็ปเผาเลยมั้ย and refresh အဲ့ဆိုရင်ဒါဆိုဒီလိုလေးရရပါတော့โอเคအပြင်ဆက် و နည်းနည်းလေးဒီမှတ်နေရှင်းမယ်ဆိုရင်တัวနည်းနည်းလေးမြင့်နေတိလေးပေါ့နော်အဲ့တော့ဆက် و က MP3 မဟုတ်ပါနဲ့ MP2 တွေဖြင့်ပြောင်းပေးလိုက်မယ် MP2 MP2 ဆက် و ဒီမှာ MP2 ပေါ့နော်โอเค LU refresh လုပ်ကြည့်လိုက်မယ်အဲ့ဆိုရင်ဆိုဒီလိုလေးရမယ်ပေါ့နော်အဲ့တော့ဒီ S area ရဲ့ aqua color ဆက် و ကအလိုက်ထပ်ပြီးလိုက်မယ်ပေါ့နော် အဲ့တော့အဲ့ test area ရဲ့အောက်ကဟာဆိုရင်အဲ့တော့တော့3လောက်ပေးလိုက်ပါမယ်3ပေါ့နော်အဲ့တော့ refresh အဲ့ဆိုရင် SOD button ရဲ့အောက်ကိုလည်း space လေးပြန်ချလိုက်မယ်အဲ့တော့ဆိုဒီမှာ MB 3ပေါ့နော် okay လို့လေးချိန်လိုက်ပါမယ် okay အဲ့ဆိုရင်ဒီလိုလိုရတယ်ပေါ့နော်မတိမ်မရင်လေးပါပဲ အဲ့တော့ဆယ်အို content လေးရရတယ်ပေါ့နော်ပုံ iostream ဒီမှာ product လေးရှိမယ် category ရှိမယ် home ရှိမယ်ပေါ့နော်အဲ့တော့ဆယ်ဒီ project part 2နေတော့ဒါဆိုဒီလောက်ပဲပေါ့နော်အဲ့တော့ channel project part 3မှာဆယ်တော့ product အခုကို order တင်မတင်ဒါဆိုဒီ order now ဆိုတဲ့အပိုင်းလေးကို set တော့မယ်ပေါ့နော်အဲ့တော့အားလုံးခြေစုပ်တင်ပါတယ်